ဝေတန်လျာလိုလူအလိုမကြီးကမေမလီလိုလူသားလေးကိုဆင်ပြုလိုလူသမီးလေးကိုနာသာလိုလူအလိုတကာကြီးကစေတနာဖြူလူမကြီးကစေတနာဖြူအလိုရဲ့တဲ့မေဝေတန်လိုလူဒါနပါရမီဖြစ်ပေမေမလီလိုမေမလီလိုလူအလူကြီးပြတဲ့အလူတကာကြီးရဲ့အလူမေမရီလိုပါရမီဖြည့်ပဲအလူမကြီးရဲ့အလူလူနဲ့မကောင်းကြီးပြလို့ဒါရုခေါ်ယူအလူတကာကြီးကစေတနာပြုလူမကြီးကစေတနာပြုကျွန်တော်မဆိုးတယ်အမေရောက်တယ်ဆက်အဝေးအကြီးကမေတ္တာနဲ့ပို့တာကိုပြီးသားပါဗျာအခုရုပ်ရှင်လိုလာရတဲ့အချင်းသားကြဗျာတော့ဒီခုလိုဘိသိက်တော်မင်းလားအကန်းလားစကားအရာအင်္ဂါ၄ရက်လောက်နဲ့အောင်ဆုံးလို့လို့ပြောပါမယ်အဲ့တော့နောက်ကလည်းပြည်သူရှင်မင်းသမီးလေးလည်းကပေးလို့မှာဖြစ်ပါတယ်အဲ့တော့စကားအရာအင်္ဂါ၄ရက်လောက်အလို့လို့ပြောမယ်လို့ဆိုတော့ဘယ်လိုစကားမျိုးတွေလဲသူဝတိတာဝါသာမဝါစာပိယဝါစာသစ္စာဝါစာလို့ခေါ်တဲ့စကားအရာအင်္ဂါ၄ရက်လောက်ခဲကနေပြီးတော့ကျွန်တော်တို့ပို့လို့ပြီးတော့အလို့လို့ပြောရမှာဖြစ်ပါတယ်မိမိတို့အမှုပညာလောကမှာဖြစ်နေတဲ့နဲ့အမြတ်အမှုပညာအလို့လို့ရင်းနဲ့တွားရလာရကနေရရှိလာတဲ့ဘဟုတုတ္တစာပေကရတဲ့ဘဝတုတ္တအနုပညာကရတဲ့ဘဝတုတ္တမြောင်များစွာသောဘဝတုတ္တများကိုဖြင့်အလူတိုင်းကအလူတိုင်းကမှများကိုကြောက်ရလာကြတဲ့အလဲအယက်ရှင်မြင်တာအယက်လေးမြင်တာအယက်ရှင်မြင်တာအယက်ဆင်းမြင်တာငါလာရတဲ့မိကလေးအားများကိုဖြင့်မောင်ဆိုးတွေတို့ကနေပြီးတော့မိမိတို့လက်လန်းပေးကြတဲ့လေးတွေကိုဖြတ်ဝေပေးရခြင်းကလည်းတလုပ်ပါပဲနော်အဲဒီတော့သစ္စာဝါစာတဲ့သစ္စာဝါစာဆိုတဲ့ဇာတ်ကတော့ဂရိသစ္စာတည်သောအခါလွယ်မြတ်သစ်ပင်ရှိပဲဝင်နေတဲ့ဂရိသစ္စာတည်သောအခါလွယ်မြတ်သစ်ပင်ရှိပဲဝင်နေဆိုတော့ဒီကလေးမိမိတို့နေ့စဉ်နဲ့အမြပြုတ်လုံနေတဲ့အလုတ်တွေထဲမှာမှန်သောစကားကိုတာသစ္စာပြုတ်ပြီးတော့အလုတ်လို့ပါတဲ့နော်မှန်တော့အလုတ်ကိုယ်တာသစ္စာပြုပြီးတော့အလုတ်လုပ်လိုက်ပါအဲ့ဒီလုံးမအောင်မြင်စရာအကြောင်းရှိပါဘူးပေါ့ဒီသဘောတရားပေးရပါစားကျွေးရမယ်ကမင်းမေတ္တာပေါင်းလို့ပေးရပါစားဖြစ်အောင်ကာဏဒုက္ခဖြစ်ကြပါစီဆိုတဲ့ဆန္ဒနဲ့အလုတ်လုပ်ရခြင်းဒီကလည်းဒါကိုပေးရပါစားလို့ခေါ်ပါတယ်ခင်ဗျာအဲ့တော့ဓမ္မဝါစာဆိုတဲ့စကားရှိသေးတယ်ဗျဓမ္မဝါစာဆိုတဲ့စကားကတော့ပရိသတ်များနားဆင်ကြည့်ပါခင်ဗျာကျုပ်တို့ဘုရားမြတ်စွာဘုရားရှင်ကိုရောင်းမြတ်ကြီးဘုရားဖြစ်တော်မူပြီးတဲ့နောက်ကြောက်ကြတယ်ကြောက်ကြတယ်သာသနာ့ကြီးနားဆင်ကိုပြောလို့ဘုရားမြတ်စွာဘုရားရှင်ကိုရောင်းမြတ်ကြီးဘုရားဖြစ်တော်မူပြီးတဲ့နောက်မှာဖြစ်တန်ခါအင်ပါယာကြီးကိုစုဆောင်တော်အားဖြင့်ဓမ္မစက်ကကောရဏတုတ်တံဒေသနာတော်ကြီးကိုရှိဦးစွာမိန့်တော်မူခဲ့တယ်တဲ့ဗျာနော်အဲ့ဒါလို့ရှိဦးစွာမိန့်တော်မူလိုက်တော့ဘုရားမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့သာသနာတော်ကြီးမှာတန်ခါအင်အားများစွာကိုတွေ့ရတဲ့အခါကျတော့ကျုပ်တို့ဘုရားမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကသူ့ရဲ့သားတော်ဝါကတွေကိုဘယ်လိုများမိန့်တယ်လို့ဆိုတော့ခြေသားတော်ခြေသားတော်တရားဟောကြွယ်ခྱི་ဒေတာစာရေးကြွားချီတော်မူကြတကြောင်ဒီတော်လမ်းကိုတပါးရေးကြွားကြပါခွင်ငါဖရာရဲ့အဆုံးအမများကိုသင်တို့တို့ဖောက်သိချရာလို့ဆက်လက်ပြီးတော့မိန်တော်မူတယ်ဆိုတဲ့မတားကြရဘူးပါလေဗျာအာရိတသမိန်အာဃာသမိန်ယနိဟရဏိဝါရဏတဟောတိအထာယနောဇယံတ
No!
Thank you.
မောင်းများနဲ့အဖိုးတို့ဖွားတို့ကတော့မော်နော်အဲ့တော့အဖိုးတို့ဖွားတို့ကလည်းကတော့မြေဆရာသမားများကိုလည်းကတော့နော်ဒါတို့ကဥသုံးတင်ဒီချရပါနော်အဲ့တော့ဒီတစ်ခါကတော့ခံပြီးရင်ဒါတို့ကိုကြားရအောင်နော်အဲ့တော့ခါကြတော့အဖိုးတို့ဖွားတို့ကတော့ဆရာကတော့ကန်းတဲ့အဲ့တော့ဒီအခန်းလေးဒီမှာနော်ဆရာကရှေ့ကိုတွန်းတိုက်ပြီးတော့ကျွန်တော်တို့တွားလိုက်တာပါနော်အဲ့တော့ဂရီဒီဒီတိုင်းဆောင်းတော်ကြီးခိုင်းနေတယ်ကြာလို့ပြန်မှမဆိုးလို့နော်ပါလို့ပဲအဲ့တော့ခင်ဗျာဒီနေရာလေးမှာနှစ်ခန်းဆရာကပေါင်းလိုက်တာနော်အဲ့တော့ဆရာရဲ့ဆရာကတော့ကန်းထဲ့အဖိုးဘွားကတော့ကန်းထဲ့တယ်အဖိုးဘွားကဘာကြောင့်ကတော့တာလေနော်အဖိုးဘွားကတော့တခြားဘုရားဘုရားတို့ကတို့ဘုရားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကရာဟုတ်တာလေးကိုသင်္ကန်းဝေပေးတဲ့အခါတုန်းကပေါ့ဖောက်ရင်တုံတုံတာမင်းကြီးကတားဖက်ရကိုရန်တော်ကလျှောက်ထားမှုတွေပေါ့အဲ့တော့ရန်တော်ကလျှောက်ထားတယ်ဆိုဘယ်လိုမြန်ရန်တော်ကလျှောက်ထားလဲဆိုတော့မာလာပါဘုရားတာရင်တော်ကရဟန်းဖြစ်စီတော်မူဒီလိုဒီလိုကြံကြတော့လို့ပြောတော့ဆိုဒီကိပေါ်လို့ရချစ်ကလေးကိုစိုးတဲ့ဆိုင်ရန်ကစက်ကြမင်းအသေးကြီးကိုဖျားလိုက်တော့ပြောင်းမထားခဲ့ပေမဲ့အရှင်ဘုရားတင်တော်မူပြီးတဲ့အတွက်ဒါကြောင့်ဖင်ရလို့ရတော့ပေါ့ချင်းအရှင်ယုံလို့မင်းတို့ကိုဖြစ်ပြရအောင်ဖင်ရမင်းတို့ကိုဖြစ်ပြရအောင်ဖင်ရနော်ဖခင်တို့ရောမိကြီးကထိုကဲ့သို့ရန်တော်မှာလျှောက်ထားတော့ဒီတို့ဘုရားမြတ်စွာဘုရားရှင်တို့ကြီးကအနာဘိကုဏ္ဏတော်များတော့မာတာပိတို့ဤပုံတော်ယောပါပါစေအာဖတိဒုက္ခရတာလို့ဘုရားမြတ်စွာဘုရားရှင်တို့ကြီးထိုကဲ့သို့ဝိနည်းမဟာဝါမှာတောင်းရခဲ့တာရောက်သားတို့တွေဖိုးတို့ဖွားတို့ကိုရှင်ကြီးဝိညာပေးပါလို့ခွန်တောင်းရတဲ့ဒိုင်းဆရာတော်ရင်အဖို့ပါတော်ကိုကြောက်ရင်းနဲ့ဒုတိယရရပါဖြစ်ဖြစ်မုခါဒနာမင်္ဂလာအစင်မပွားကြာရှည်မလစ်သာမဏေမဖြစ်တမှာဖြစ်ပါဠိတဲ့ပြည့်သူကိုဂါရဝေအစစ်နဲ့ပူရင်သာခေါ်ခဲ့ပါရလေယခုမြင်းများပေါ်တွင်စုပေသနာတော်မူကြပါအဖေကြီးအမေကြီးဘာကြီးဘာတွေကုလေးအတော်ပေါင်းတော်ဒါလို့Thank you.
Yeah.
สีเวรปฏิเทวามีสาชีเตงานาในยุสุนัยนี้ควรตระหนักต้องมามามชีเอาทางเล่นจ่ายามาใส่สาระจุดพัดเรศเตียงลูกสาววายเอาเตงานาเสียงยามาเกิดตายที่ชูดูวันไหน ที่เทวามีอาศัยเยเป็นงานเอาเมยุสุนัยนี้กวยแต่เราต้องมามาเชี่ยวไทยไรยายามาใจสาระยกมาเตรเซ่แต่เราต้องเขาว่ายังเป็นงานสิ่งยามาเพื่อตายอมีชูรุ่งว่าไหน ตีไล่ไล่ส่งตีดีดอกจุ้ยมีตาดีชิมอยู่ปีอีลูกตีไล่ไล่ส่งตีดีดอกจุ้ยมีตาดีชิมอยู่ปีอีลูกตีไล่ไล่ส่งตีดีดอกจุ้ย ยาวีบาเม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 ยา
Yeah.
ဟုတ်လားနော်ကိုင်းဆိုတဲ့အတိုင်းပါပဲရှင်ကြီးကြီးတင်းတင်းကြီးကြီးတွားလာမယ်ပြောဆိုအောင်နေထိုင်အောင်ဟုတ်လားနော်
อีพี่รอมาพอยเซียวยันนี่มาบินฮะเนาะกูไปโหเล่ไว้ต้องไปโหเล่ไกลจะมีเว้ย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 อย่าวะละใดจะตังนายมาปองกางนี้เจียวเจียวปะตุงเรมีนาตาตะติชากามีแต่โตจาอย่าอยู่ตาลูกขอบุญาแม่นาดอกด้วยเนี่ยชิวารอมูจาบาဘုရားတော်တခင်တန်ခါတော်ရှင်သူများဗျာဒီနေ့ပြုလုပ်ဘုရားတော်ဒါနာကောင်းမှုအစုစုလို့ဒီကုသိုလ်ရှင်ပါဠိရှင်များဖြစ်ကြပါတော့အလုဓာကာယီဥတော်တော်ဝင်အလုဓာကာမယီဒေါ်ချွချူဥတော်မှာမိမိတို့ယင်နဲ့ဖြစ်သောသာယနာကုတော်ဘာလို့ယင်နဲ့ဖြစ်သောသာယနာတို့အားဘုရားရှင်ကိုယ်တော်ကတိတန်ခါတော်အတွင်းသို့ရှင်ပါပိတ်ကရာဆုံးလင်းသာဖြင့်ရဘုရားမူရှင်သာမေဖြစ်သို့တော်တွင်ချင်းရခြင်းဒါနာတို့များနှုတ်နာသူများဒီကနေ့ဖြစ်ပါလိမ့်ခရာအလူဒါကဒါကမဆိုတော့ကောင်းမိသားစုအပေါင်းနဲ့တော့တရားတော်နာကြွားရောက်လာကြပါသောဓမ္မမိတ်ဆွေတို့တော်ကောင်းပေါ့တို့ခညာလောက၌အကြဆုံးဖြစ်တော်မူသောဘုရားယရဏလောက၌အကြဆုံးဖြစ်တော်မူသောတရားယရဏလောက၌အကြဆုံးဖြစ်တော်မူသောဒါနာယရဏယရဏများသုံးပါတို့ဟာဘုညောကြီးတို့ရှိခိုးကတော့ဘုရားအတွက်လည်းဦးချီအာယုံပြုပေးကြပါခင်ဗျာ။ဩဃတာဩဃတာဩဃတာကာယကဝစီကမနောကသာဝဒေါသသတိသောအပြည့်တို့ကိုကြောက်ပါလေဖြင့်အကျိုးMega Daniel, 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 Daniel,
Thank you.
ပြောအလှူဒါနတွေမပြုလို့ဘူးလားပြောပါဗျာတရားရရှိရင်
ကုသိုလ်ကောင်းဘာပြုလုပ်နိုင်ပါလားဟုတ်ပါဘူးဒီနေ့ဘာရှိလို့လဲဒီကရာကလည်းတာကမှာလေမိမိရဲ့တာကမှာဘာရှိလို့လဲအတ္တဓာတ်ဆိုတဲ့တရားတရားရှိလို့အတုဒါနာဒီလိုဟုတ်လားဟုတ်ပါဘူးဒီအတုဒါနာဒီလိုတဲ့တာမှာဒီနေ့အတုဒါနာတရားနာတဲ့တော့ဘုရားကသိတာပေါ့ဘုရားကောင်းလို့ဘုရားတော်တို့ဒီသာရဒါနာသိတိအတုဒါနာသူ့ကိုကောင်းလို့ပြုလုပ်ခဲ့ပြဲဘယ်လိုအကျိုးတရားတွေကိုရနိုင်ပါလဲဘုရားလို့မေးချောက်ပြတာမရှိဘူးလားရှိပါရဲ့ဘုရားတော်ပြောပါပြီသာရဒါနာသိတိဗာရယာကြီးတို့ဒီကောင်းပေးပြီးလို့ပြောရပါတယ်အာဘူးပြီးပါပြီမပြီးဘူးလားပြီးပါဘူးဒါပေမဲ့လို့လက်လက်ကလေးပေါ့အတုဒါနာပါဟုတ်လားမိမိတို့အတုဒါနာပြုလုပ်တဲ့အခါမှာဒီအကျိုးတရားတွေကဘယ်လိုအကျိုးများနေလဲလို့ဆိုလို့ရှိရင်လူမမီတတ်တဏ္ဍာဘာလဲလေလူမမီတတ်တဏ္ဍာလူမမီတတ်တဏ္ဍာတတ်တဏ္ဍာဆိုတဲ့ကဘာလဲဘယ်လိုအကျိုးတရားလို့ဘယ်လိုအကျိုးတရားလို့လူမမီတတ်တဏ္ဍာချောင်းမောလာပခြင်းဆိုရဲကျင့်တယ်ခြင်းဆိုရဲအကျိုးတရားတွေကလေမလားဘုရားမကျော်ရည်မပြောင်းအတုဒကာလေးပါဟမ်တရားတော်ဝိဒနာကိုမကျော်ရည်ဘူးလားကျော်ရည်လို့လည်းလက်ကလက်ကတော့သုံးထားပြီးတော့အားလုံးလေရတာနေပါဟမ်မမြင်ဘူးလားအေးအခုဘယ်လိုလာကတရားဒါနာကြီးဒီဒါနာရဲ့အကောင်းကိုအပြင်းစရာမလိုတော့ဘူးဟုတ်လားအဲ့တော့ဒီမပြေတတ်တဲ့ကျွန်တော်တရားမှာချောမလပ်ပါရင်းတဲ့တင့်တဲ့ခြင်းဆိုရဲအကျိုးတရားရတယ်ပါဟုတ်လားတက္ကိသာဒါနာဒီဒီကနေ့ကတော့ရှင်ဌာနေကိုပြည့်ပြည့်ပြီးတော့ယူယူပြည့်ပြည့်စက္ကလူဒါနာလာမတိမတ်ပြည့်ပြည့်မတိပြုလုပ်ပြီးတော့လူဒါနာလာယူယူပြည့်ပြည့်လူဒါနာလာယူယူပြည့်ပြည့်လူဒါနာဟုတ်လားအမှန်ပါအဲ့ဒါဘာလို့ခေါ်လဲတက္ကိသာဒါနာအာဂါနာလေတက္ကိသာဒါနာအဲ့တက္ကိသာဒါနာဘုရားပြည့်တော်ကိုရရပါတော့ဗျာလို့ဆိုလို့ရှိရင်လူတိုင်းလူတိုင်းဟာဩဇာတိတ်မှကြီးကျယ်ဘူးလားကြီးကျယ်ရပါဗျာကြီးကျယ်ရင်မာနာနာလို့ရမယ်တိတ်တိတ်ဆိုင်တာကအချို့ပြောရရင်မေမေကြီးကသာသမီကြီးကိုဆုံးမသာသမီကြီးကပြန်ပြောတယ်ဆိုလို့ရှိရင်ဒီတော့မေမေပြောတဲ့စကားတော့ငါတို့ရဲ့စကားကိုနားထောင်လို့လို့ပြန်မပြောရဘူးလားပြန်မပြောရဘူးလားเออเนี่ยแหละพอล่ะมีตาทุกจังใจพี่ลงพี่แล้วเดินไปแล้วเดินไปเลยทีนี้อี้เนี่ยปกติเนี่ยพอล่ะมีพี่แกสกาโตตะบี้ตะตาเตตะมีกินด้วยกินของบาบาเนี่ยพี่ก็ได้ปกติเนี่ยสกาโตน้าทําเลยဆိုလို့ရှိအဲ့ဒီပုံကိုပြောတာဆိုတော့ကတွေ့မနေနိုင်တာလေဆိုရင်အဲ့ဒီပုံကိုပါတဲ့ဟုတ်လားသတိစာဌာနအာပေါင်းရဲ့အာတိရဲ့လို့ဟုတ်လားမိမိစကားမှာနားမတော်ဘူးလို့ရှိရင်သာသမီကလည်းဖြစ်ဖြစ်၊ဥဒ္ဒတော်ရေကလည်းဖြစ်ဖြစ်၊ဒိဋ္ဌိသားတွေကလည်းဖြစ်ဖြစ်မိမိပြောတဲ့ဆိုတဲ့စကားဆုံးမတဲ့စကားနားမတော်ဘူးဆိုလို့ရှိရင်အဲ့ဒါမိမိကိုယ်ကိုမိမိတက္ကိသာကဏ္ဍအာနေကေလို့ဟုတ်လားဟုတ်လားအဲ့တော့ဩဇာတိကမှာကြီးရတယ်ဆိုရင်ဘာအာကောင်းအောင်လုပ်ရမလဲတက္ကိသာတက္ကိသာကဏ္ဍအာကောင်းအောင်လုပ်ရမယ်အမှန်တည်းဖြစ်ချင်ဟုတ်လားဟုတ်ပါဘူးဟုတ်ပါရဲ့ကာလေနာကဏ္ဍတိကာလေနာဒါနာကာလဒါနာဟုတ်လားဟုတ်ပါဘူးဒီလိုကြောင်းသိခြင်းဒါဒီတွေ့ရလိမ့်မှာဟောသာသမီကိုမလုပ်ကြနဲ့ရှင်းမယူဘူးလားပြောပါဦးမပြောဘူးလားပြောပါဦးမာသာလာမှာမာကြီးလဲခတိကာလမှာမာကြီးလဲခတိကာလမှာမာကြီးလဲမယူဘူးလားအဲ့ဒါဘာနာကားလို့ခေါ်လဲကာလေနာဒါနာကာလဒါနာဟုတ်လားတကူကပါလေတကူကလားအရွယ်ကြီးလူပြုတ်ရင်အရွယ်ကြီးရင်သူ့ရက်လားသူ့ရက်လားမချောပဲနဲ့အရွယ်ကြီးလားရှိလားပြရချောပြီးတော့အရွယ်ကြီးလားရောမရှိဘူးလားရှိပါရဲ့ရှိရတော့ဟုတ်ပါဘူးအဲ့တော့ဘုန်းကြီးတို့ဒီလာကတော့မရှိလို့ရှိရဲ့ဒီကြီးကြီးကြီးတောင်းကြီးကြီးနဲ့ရောတော့ပြီးတော့ပြီအသက်တရ90အလ္လာဟ်အသက်ကြီးပြီးရတယ်ဆံပြေးသွားလို့ရှိဘူးယုတ်ရည်ဟူလာရအတအရင်တွင်နေနေရင်ရှက်ပြီလို့ရမရှိဘူးပ
ဘယ်အခြေကြီးကြီးလက်ဆဲတော်အရွယ်လောက်ရှိရဲ့ကျဲအဲ့လိုအရွယ်ဖြစ်ချောလည်းချောချင်တာဟမ်လူကအမှားချောလည်းချောချင်တာအရွယ်လည်းမမြင်ဘူးလားတင်းနေတာတော့ဘုန်းကြီးကြားနေတယ်နေနေလားဒါပေမဲ့လို့အခြေရနေမှာလို့ပြောတာလေဒီအားလေတော့ခင်ဗျာဒီမှာလို့ပါလေကိုရတယ်ကိုရပါအရွယ်ရောတာနော်ဒီအခုဥသာကကြောက်အမကြီးဖြစ်တော့အဲ့ဒီကာလတန်ကအောင်ခဲ့တဲ့အရွယ်ဘယ်ချင်းကြီးကြီးနဲ့ရဲမှာလူလူပြောင်းနေသလားအချို့ကလည်းဒီဝိဒါကူကြတဲ့ကနေပေါင်းကြတာပါမဲ့ပါတဲ့ကာလတောက်တဲ့လူတွေ့ဆုံရတဲ့ကာလကြီးပြီးပါစီးပွားရေးမဝေးဘူးဟုတ်လားညီကြီးဟုတ်လားအားလုံးလည်းအဲ့ဒီအခုလည်းရွယ်မကြဘူးဟုတ်လားအရွယ်ကငင်းလာတယ်တဲ့လူမျိုးကြီးလာပဲအချိုးမကန်ရဘူးအဲ့လိုတော့အချိုးမကန်ရင်ကောင်းရင်ရပါလားလေကာလာကံမရဘူးဘာလို့ရမလဲအားရတာကာလာကံမရဘူးဟုတ်လားဒီအဲ့ဒါအရွယ်လူမျိုးကြီးရွယ်ချင်းချင်းဆိုရအရွယ်လူကြီးရရတယ်အလုပ်ရတာစိတ်ဓာတ်ဒါနာကြီးကြီးဒီကနေ့သူတဲ့အမှုတာနာဝင်ခံရတဲ့အမှုသူတဲ့အမှုကြီးလွတ်လွတ်ဆုံးရဲ့ခြင်းဟုတ်လားတာနာတွေ့တာလေးရဲ့လားတွေ့တာပါဘုရားသိစီရောအတန်းကလေးရဲ့လားတာနာပါဘုရားတာနာလွတ်လွတ်ဆုံးရဲ့လို့ဟောရဟုတ်လားဘေးတွေ့တာလည်းတာနာလည်းတက်တက်လည်းဆိုလို့ရှိရင်ကိုင်းနေတဲ့ဆိုရင်ဒီလိုအမှုကြီးပြလာလားဘုရားမပေးဘူးငါတို့ဟောတဲ့ဒီကောင်းလိုက်ကြတာကတော့ဘာလို့ဒီလိုပဲဆရာတော်ကသာလို့ဗာလေးကြားရတဲ့ဗာလေးကိုလည်းဒီလိုတော့ဘုရားရှိခိုးတာဒီလိုမျိုးရှိဟုတ်လားဒီကတော့လူစုနေတဲ့ပုံပေါ်ရဘယ်လိုလူပြရတဲ့အခါလဲအခုလောကမှာလောကီရဲ့အလုံးအဆောင်ကြီးညောင်ရလာပြီရှိတာရှိရတယ်လားဟုတ်လားကာမဂုဏ်ရှိတဲ့ပုဂ္ဂိုလ်ချမ်းသာရည်ဟာပြည်ပြည်ပေါ်ကဘာလို့ဖြစ်ရတဲ့ခံစားချင်တာတို့တော့လေခံစားနိုင်ရတာမှန်ကားတယ်မှန်ကားတယ်ခံစားရလို့တဲ့တချို့ကြတော့လည်းကြီးဒီကနေ့ပေါ်ဒီကနေ့ဟုတ်လားဒီကနေ့အာတာဝယ်ပြောင်းတဲ့ကအောင်းကဝစီတင်တယ်ဆိုလို့ရှိရင်ဘယ်ပြေတာလို့ဒီဝယ်ပြေးနိုင်လားဝယ်ပြေးနိုင်တယ်ဟုတ်လားဒီတက်လို့ပုံပြေးလာလူလေးလေးမရှိဟုတ်လားရှိစီဥစ္စာကြီးလားသုံးတော်ခံစားနိုင်တာအဲ့ဒီရဲ့တော့အလုပ်ကြီးလားစီလားဒါနအောင်တဲ့လို့ပတ်ပါဟုတ်လားဟုတ်ပါပြီဒါနံပါတ်၄အချက်နံပါတ်၅အချက်ကအတ္တဉ္စဝိသဉ္စဝိသဒါနတိတိအလုံးတော့လွတ်တယ်ဆိုလို့ရှိတယ်။မိမိအမျိုးသမားအမျိုးကိုမပြည့်စုံနေတယ်။ဘာလဲလဲ။မိမိအမျိုးသမားအမျိုးကိုမိမိရဲ့အမျိုးသမားအမျိုးကိုမပြည့်စုံနေတယ်။သူတော့အားလုံးကိုမပြည့်စုံနေတယ်။အဲ့လိုမပြည့်စုံအောင်သူနားခဲ့တဲ့ပုံပုံပါပဲ။ရန်လူမျိုး၅ပါးကိုနှောက်ရှက်မပြည့်စုံနိုင်ဘူးတဲ့ဟုတ်လား။ဘာလဲ။ရန်သူနာဘာမတော်ရရနာမောချက်နာဘူးသိလားရန်သူနာဘာသိလားသိလားပါတော့ယေမီနဲ့ဘုသူချင်းနေပါယေမီနဲ့ဘုသူမချင်းမတည့်ရတော့ဒါပြည့်ရန်သူဘုရားတို့ရအဲ့ဒီဒါနာအောင်ရသလားဆိုတော့မအောင်ရဘူးလားဟုတ်လားအောင်ရသလားအောင်ရပါဗျာဘုသူဟုတ်လားဘာကိုရနေဒီမှာလို့ရှိရဲ့ကိုကြီးတို့ဟောစပြီးကြတာဒီဘာဝင်ကြရဲ့ပါပြီးလို့လည်းရံပြူလာပါတယ်ဒီမှာဟုတ်လားအဲအခုဘာဝလို့ရှိရဲ့နေဒီဘာဝလို့ရှိရဲ့ဟုတ်လားရှင်တို့ပြည့်စုံတဲ့ကအားလို့အားလို့တော့ပုံတွေပါလို့ရှိရဲ့အဲ့ဒီဌာနကမအောင်ခဲ့တော့ဒီအိုးတွေရှိတော့ဘူးဟုတ်လားဘာဝများဒီအိုးတွေရှိတော့မရှိတော့ဘူးဟုတ်လားပါရစီရတဲ့ညာမျိုးကောင်းတာပါဖြတ်စီတာဟုတ်လားဟုတ်ပါဘူးဒီကြီးလာပါဗျာရောက်ပါကြပြီရောက်ပြန်လို့ဒီစရာမရှိဟုတ်လားအဲ့ဒါဘာလဲဆိုတော့အလုပ်ကိစ္စကဒါနံအတ္တမစ္စပရိစ္ဆာအလုပ်ကိစ္စဒါနံဒီဆိုရဲ့နောက်ဆုံး၅ချက်မအောင်ဘူးတဲ့အောင်ရဲ့ပုံကိုအောင်တဲ့ပုံဆိုလို့ရှိရင်အဲ့လိုဖြတ်စီခါရပါလားနားပါဘူးခါရဘူးဟုတ်လားဒီအရာသတိတူသတိကလာဖို့အဲ့ဒီအကျိုးတရားဒါနာတကယ်လို့သတ်ပါဟုတ်လားဟုတ်ပါဘုရားသူ့ဒါရကား
ငါချက်နဲ့ဒီကနေ့အားလုံးမတက်ဆိုင်ဘူးလားဒါနဲ့အဲ့ဒီအကျိုးတရားအကုန်လုံးမရနိုင်ဘူးလားရနိုင်တယ်ရနိုင်တယ်အဲ့တော့ဒီလိုဒီမှာပါပါသာယနာတို့ပါလို့ဒီမှာပါပါသာယနာတို့ကိုရှင်းတာတော့အိပ်ကလာတယ်ဒီကနေ့သာသနာရေးသာသနာမေကိုခံယူကြပြီခံယူရနိုင်တဲ့ဒီလိုဒီကနေ့ဘုဒ္ဓတိလာဘုဒ္ဓဘာဝနာကိုဆိုတော့ကုသိုလ်ပေါင်းမှုကြီးစေတနာကံတို့ကြောင့်ယခုပြည့်စုံပါစာရေးရဲ့နာဂသန္တရာဘဝစတတ်စတတ်မဟုတ်မလားတရားတော်မှာသေကတတ်နာဂနာတော်မိမကြီးကိုလက်နဲ့တူတာလေတော့လေမျက်မှောက်ပြုတယ်တော့ပုဂ္ဂိုလ်ကိုပုဂ္ဂိုလ်ကဘုရားကဘုရားကရှင်းကြပါစေကုန်သည်သာဓုသာဓုသာဓုဒီတော့ဒီကနေ့ကပါI'm gonna get you out of here.
这一票Baby